ချိန်မှာအကုန်လုံးကကွန်ပျူတာတွေ digital စနစ်တွေနဲ့ပဲတွားနေကြတာမင်းလို့စာမတက်ပေမတက်ကောင်ဟာဘာစီမှာဘလို့လုတ်လုတ်ခန့်လို့ရမိုက်ရိုင်းအဲ့ဒါစောက်ောက်ရိုင်းမျက်လုံးနိုင်စောက်ောက်ရိုင်းမျက်လုံးနိုင်ဒါဗုဒ္ဓဘာသာမြန်မာနိုင်ငံကွာမင်းတရားငါထပ်ပြီးပြောလိုက်အဲလောကမှာငွေရှိတဲ့သူကငွေနဲ့ရင်းတယ်ပညာတတ်တဲ့သူကပညာနဲ့ဟဲ့လုံးဝပိနေမပိနေဘူးလို့ဟဲ့လေဟုတ်လားဟုတ်လားနော်တော့မစော်ရနဲ့တော့မရှင်းလားယောစခရစ်တရားစောင်းဟောကောင်းတယ်နော်တော်တယ်ဒီမှာငါ့အချိန်ကိုမင်းလိုက်ဖြုံးမင်းတရားငါထပ်ပြီးပြောလိုက်လောကမှာငွေရှိတဲ့သူကငွေနဲ့ရင်းတယ်ပညာတတ်တဲ့သူကပညာနဲ့ဟဲ့လုံးဝပိနေမပိနေဘူးလို့အော်လောက်တာသူမို့လို့လက်နဲ့ရိုက်တာငါဆိုဖနှက်နဲ့ချွတ်ရိုက်တယ်ကျောက်စီယာကြီးကဲအားလုံးပဲမင်္ဂလာပါမင်္ဂလာပင်အဲဒီနေ့တော့ကျွန်တော်လူချင်းမင်းတို့ကိုအနည်းဆုံးခဏလေးတစ်ထောင်နှစ်ထောင်သုံးထောင်လေးထောင်ဟောကျောက်ဆိုရိုက်ဒီပတ်စံ၄ထောင်ပေါ့နော်ဒီမှာငွေပတ်စံ၄ထောင်နဲ့နဲ့ငွေကျက်အဲဘယ်လောက်လဲတသိန်း၄ထောင်လားမသိဘူးဒါရမယ်ဆိုတော့စီးပွားရေးတစ်ခုကိုကျွန်တော်ဒီနေ့လမ်းညွှန်ပေးခြင်းပါတယ်ကျွန်တော်ညွှန်မှာတော့မဟုတ်ပါဘူးသူများညွှန်ထားတာကိုကျွန်တော်ဒီနေ့အတူတူကြည့်မှာဖြစ်ပါတယ် boy ဆောက်ဆောက်ရင်းစိတ်ဝင်စားဖို့ကောင်းပါတယ်အဲ့ဒီလုပ်ငန်းကြီးကအင်မတန်ကြီးကျယ်ပါတယ်အဲတခြားသောထုံးစံအတိုင်းပါနော်ကျွန်တော်တို့ဒါချန်ပီယံလီးတွေကလည်းမကြခင်စတော့မှာဆိုတော့ချန်ပီယံလီးလေဒီတော့မှာအဲကျွန်တော်တို့ဒါမဲခွဲပွဲလေးတွားရင်းနဲ့ထုံးစံအတိုင်းဟိုဆက်ဆက်ဒီဆက်ဆက်ဘာညာတာတာကလက်စကော okay အားလုံးပဲစီစီဆော့ဆော့ကျောချန်ပီယံလိမဲခွဲမှာဖြစ်ပါတယ်ဆိုတော့အားလုံးပဲငြိမ်ငြိမ်သက်သက်လေး The next one Not Arsenal Arsenal like getting ဆောင်ရစားလေယောဆောင်ရပါရိုင်းလား The next one Not Arsenal Not Arsenal Arsenal like is information is isn't true now now we see why your video edit ကြီးရယ်စောင်းပိုက်တယ် you don't know did not qualified စောက်ပြောင်းဒီကသဘောကြီးတယ် with the next one no Arsenal Arsenal like oh get it အာရောေဒီမှာအာကြီးပြိသက်တွေရှိရင်ကျွန်တော်တောင်းပါပါတယ်လို့တော့ကျွန်တော်ဘာမှမပူနဲ့မင်းတို့ဘက်မှာမန်ယူတရားလုံးရှိတယ်မညာရေဘူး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 ဟာရောင်းအဲ့လိုမပြောနဲ့လေကွာတောင်းပါပါတယ်လို့နော်အာကြီးပြိသက်တွေနော်ဒါမင်းတို့တွေကငါဒီဟာလေးနဲ့ပြန်ချော့မယ်ကွာတာကြီးတွေဟောတမိတ်နဲ့ပဲရှိတယ်ဒီဗီဒီယိုကတော်တော်လေးကြာပြီထင်တယ်ဗျာသိလားအဲကျွန်တော်လာပို့ထားတာပါကျွန်တော်လည်းပြန်ကြည့်လိုက်တယ်ပါဒီ myanmarcelebrity.com လေကျွန်တော်အခုလောလောဆယ်ဒါလူတိုင်းသိတဲ့ MC Media လေဒါ ho.com ဆိုတဲ့ခက်ကဒါတော်တော်လေးကြံခဲ့ပြီနဲ့ထင်တယ်9နှစ်လောက်ကြာပြီထင်တာပဲတော်တော်လေးကြာခဲ့ပြီဒီဗီဒီယိုကငါတော့မမှတ်မိတော့ဘူးရတာဘလူလဲရမသိဘူးဟာမင်းတို့ဒါကြကြည့်ရနော်ရောက်တယ်မင်းတို့ရောက်ဒီမှာဟောနေရောဒီမှာရေရောဒီမှာရေเออบลูတွေလဲရောငါလဲတယောက်မှလဲမသိโอเคပါ Again the risk that I'm taking I'm never gonna shut you out Everywhere I'm looking now I'm surrounded by your embrace
ဒီဇလန်လေးရလဲတမျိုးဗျနင်းနင်း Again the risk that I'm taking I'm never gonna shut you out Everywhere I'm looking now ပေးချင်တဲ့ message ရတော့မင်းမရှိတဲ့ဘဝတယောက်တည်းဖြတ်သန်းမယ်လို့ပါတော့ကြောက်ရရစပုတ်တော့ထားပေါ့။ရကသူရတွေကတော်တော်ပြီးနောက်နေတယ်။ဆော့ပြတ်တာ။ဒီအချိန်မှာအကုန်လုံးကွန်ပျူတာတွေ digital စနစ်တွေနဲ့ပဲသွားနေကြတာ။မင်းလိုစာမတက်ပေမတက်ကော။ဟာ။မဆီမှာဘယ်လိုလုပ်လှုပ်ထွက်လို့ရ။မယိုင်။အဲ့ဒါဆော့ခေါရိုင်မြေလုံးနိုင်။ဆော့ခေါရိုင်မြေလုံးနိုင်။ဒါဗုဒ္ဓဘာသာမြန်မာနိုင်ငံကွာ။ဒီအချိန်မှာအကုန်လုံးကွန်ပျူတာတွေ digital စနစ်တွေနဲ့ပဲသွားနေကြတာ။မင်းလိုစာမတက်ပေမတက်ကော။မဆီမှာဘယ်လိုလုပ်လှုပ်ထွက်လို့ရ။အေး။မဆီမှာအလုပ်လိုချင်နေဆိုရင်ဒီစိုးပညာတောက်ကိုတွားတယ်ဒီမှာငါ့အချိန်ကိုမင်းလိုက်ဖြုံးမယ်မင်းတရားငါထပ်ပြီးပြောလိုက်အဲလောကမှာငွေရှိတဲ့သူကငွေနဲ့ရင်းတယ်ပညာတတ်တဲ့သူကပညာနဲ့ဟဲ့အလုံးမပေးနိုင်ဘူးပေးနိုင်ဘူးတော့ဟေးလေဟောလောက်တာနော်ဒါမစော်ရနဲ့ဟဲ့မရှင်းလားယောစခရစ်တရားစော်ရကောင်းတယ်နော်တွားတယ်ဒီမှာငါ့အချိန်ကိုမင်းလိုက်ဖြုံးမယ်မင်းတရားငါထပ်ပြီးပြောလိုက်လောကမှာငွေရှိတဲ့သူကငွေနဲ့ရင်းတယ်ပညာတတ်တဲ့သူကပညာနဲ့ဟဲ့အလုံးမပေးနိုင်ဘူးပေးနိုင်မှာတော့ဟောလုံးတာပါငါဆိုသူမို့လို့လက်နဲ့ရိုက်တာငါဆိုဖနက်နဲ့ချွတ်ရိုက်တယ်နော်ဒါမစော်ရနဲ့ညမရှင်းလားဟုတ်ရှင်သိရေးချင်းနဲ့ဆိုတော့ဘာကားလဲရခုမကျောင်းရှိသည်ဖြည်းဖြည်းမောင်းဆိုဆိုင်ဖို့ရှိနေတာဒီနေရာမှာဟောမတရားဆိုဆိုင်ဖို့ကမင်းမြင်လို့လားကတည်းကပြောနေတာပဲပြောနေရမင်းဟိုကနေနဲ့ခွာပြောတော့ရေမွေးစော်နေတယ်ဟာကျတော့ဘာကားလဲရစကရစ်တရလန်ထောင်းနေတာပါနော်ဘာဟိုဘက်နေနဲ့ကတ်ပြောဗါတယ်ရေမွေးစော်ဆောင်းဝန်းနေဟာဟောမတရားဆိုဆိုင်ဖို့ကမင်းမြင်လို့လားကတည်းကပြောနေတာပဲပြောနေရမင်းဟိုကနေနဲ့ခွာပြောတော့ရေမွေးစော်နေတယ်ဟာစကရစ်အရေးကြီးတယ်นี่สคริปต์ก็แหมมิไอ้นี่หาบาบาไปแล้วสาวงกดโอเคป่ะโอเคลาบาบีลาบาบีอารมณ์ตีกินนี่แหละจนงูแจ๊เนเนงูแจ๊งูแจ๊งูแจ๊1 2 3 4เอเนาะงูแจ๊4000เนเนี่ยခင်ဗျားတို့သိမ်းฉีပြီးတော့ยาแม้လုပ်ငန်းလေးတစ်ခုကိုမိတ်ဆက်ပေးมาဖြစ်ပါတယ်ဒါကြောင့်မလို့လူကြီးမင်းတို့เนเนကိုကြာရနေရာလေးมาอีเซซีလေးထိုင်ပြီးတော့ကျွန်တော်တို့ရဲ့စီးပွားရေးလုပ်ငန်းလေးကိုချက်ထွင်လိုက်ကြရအောင်ဘာညာတရကဒီနေ့ပေါ့နော်မြမငွေပေါ့နော်ဟွာပေါ့ဒေချာနားထောင်နော်ဒေချာနားထောင်နော်10လုံးကိုရောက်တလုံးကို200တော့10လုံးကို2000 20လုံးဆို4000မြမငွေ4000ရင်းပြီးတော့သိန်း4000မြတ်တဲ့စီးပွားရေးပေါ့နော်မြမဆိုကြောက်ဦး20လုံးကိုဝယ်ပြီးလို့ရှိရင်အကောင့်ဖောက်ရမယ်အကောင့်ဖောက်တာကတော့တဘာဝနေ့တိုင်းဖောက်လဲရတယ်ဒါမှမဟုတ်လို့ရှိရင်ဆက်နဲ့ဖောက်လဲရတယ်ပေါ့နော်အဲ့ကြောက်ကလေးတွေပေါက်လာပြီဆိုပြုစုပြုထောင်ရမယ်သူတို့စေးတိုက်ရမယ်အစာကျွေးရမယ်ยีได้อ่ะแม้อะไรไม่ก้าวๆหมูๆจ้วยลงสิงตัวโหดเนี่ยยี้ล่ะยวยยောက်ล่ะเลยป่ะเนาะเออยวยยောက်ล่ะลูกสิงแจ๊ะแจ๊ะตะกองซีนงอ่ะ5000ไม่ท่าล่ะ5000สุดแล้วอ๋อต้าผอกตาแจ๊ะ20กองสุยิงตะไถ4000อ๋อโอเคเนาะกูอ่ะ4000มีเนี่ยตะไถ4000ตะไถ4000ยาบิอะแล้วมาเยจาได้อ่ะเราโหอ่ะจ้วยอ่ะมูยอ่ะได้ซะยิกดีจ้ะတော့เบเน่มาต้าแท่ตั่วมะรุเนาะแจ๊ะก็อย่าหนีไล่ลูกนี่อ่ะอะห่าโหပြောละป่ะอะห่าတော့ป่ะเนาะအရင်နီးနဲ့နဲ့နဲ့ကိုမြတ်တဲ့စီပွားရေးဗလာမကိုဘက်ကတော့ပြုစုပြုထောင်မှုလိုတယ်ပေါ့နော်ဒါပေါ့ဒါပေါ့ရက်ကိုအရွယ်ရအောင်ဒေသပြုစုပြုထောင်ပေးရမယ်ပေါ့နော်အဲ့ဒါကိုပြောတာ Okay ဆိုတော့အဲဝါသနာပါတဲ့လူများမင်းတို့ဒါနောက်နေ့ဆိုက်ဈေးတဲ့ကိုသွားကြက်အလုံး20လားဟုတ်လားအဲ့ဒါလေးဝယ်ပြီးတော့ခြံလေးခတ်ခတ်ပြီးတော့ကြက်မွေးမွေးပြီးတော့ပြန်ရောက်1000-2000နဲ့ဗာလဲအကောင်10ဆိုရင်ဘလောက်3000-4000ရမှာနော်လာလာပို့ကြတယ်အဲ့လိုမျိုးစီးပွားရေးအိုင်ဒီယာကောင်းကောင်းနေဆိုတော့ကျေးဇူးများကြီးတင်ပါတယ်လို့ကြောက်ရအောင် response တော့ထားပေါ့အေးရောမာမီမာနေရတယ်ဆောင်းမိုက်โอเคဟာဟာစာဝတ်ချက်အနေနဲ့တင်တယ်နော်
ပတ်လေရွံစရာကြီးကွာဟိုဒါရီးစရာမဟုတ်ဘူးနော်ဒါရီးစရာမဟုတ်ဘူးနော်ကျိုဘက်ကမှဒါရီးစရာမဟုတ်ကျွန်တော်တို့ဒီပတ်စံအတုတွေနဲ့လိုက်ပြီးတော့လိန်နေတဲ့လူတွေတော်တော်လေးပေါ်လာပါတယ်ဒီတမဈေးရောက်နေတဲ့သူတွေဆိုင်ရှင်တွေဘာညာအသေးချာလေးစဲလို့တိရငွေတူးစစ်တဲ့ဟာငွေအတုအစ်စ်ခွဲတဲ့ဆက်လေးတွေလည်းဝယ်သိရင်ဝယ်ထားပါဒါ new vision media တင်တာပါဒီကချင်ပြည်နယ်ပူတာအိုမြို့မူလာရှိချီဒီရက်ွက်ပါတဲ့ဒါ1000နဲ့ငွေဆက်ကူအတု5သိန်းတောင်နော်5သိန်းကင်ပြီးတော့အဲဘာညာဈေးလာဝယ်တာပေါ့နော်အဲ့ဒါကိုရက်ွက်ထဲရလူတွေရပဲဖမ်းမိတယ်ဆိုတဲ့ဟာလေးပါဘာလို့ပြောလဲဆိုတော့အချင်းနေမကောင်းပါဘူးနော်လူရက်မှုတွေလည်းပေါ်တယ်အဲ့ဒီမှုလိန်လေတဲ့သူတွေလည်းပေါ်လာပါတယ်ဒါအရပြောချင်တာဒီတမဈေးရောက်နေတဲ့သူတွေအဲဒီ1000နဲ့ဘာညာအများနဲ့ကင်နေရတဲ့သူတွေတုံးနေရတဲ့သူတွေဆိုရင်နည်းနည်းလေးသတိထားဖို့ပါကျော်ဒီဘဲရုပ်ကိုတော့ကျော်နည်းနည်းဒီဖြတ်တဲ့တဲ့လောက်လေးဖြတ်ထားလိုက်မယ်တဲ့လားဘာလို့ဆိုတော့ဒီရုပ်တွေဘာတွေပြရတယ်ဆိုရင်ဒီ YouTube ကနည်းနည်းဘာပြဿနာရှာမှာဆိုလို့အဖတ်ကဟုတ်ဆိုတော့ငိုအားဘာလို့လဲဗီဒီယိုရိုက်ထားတာမင်းတက်တီဟိုမှာဖြစ်မှာဆိုတော့အဲ့အဲ့လောက်ဒီလုံးဆောင်လုံးလေးဗျာခင်ဗျားလေဩဘာလို့မလိုရမှာလဲမင်းကဘာလို့မလိုရမှာလဲသတိထားကြနော်အကောင်းပြတာအဆောရှိသွားလာပဲမဆောကနေတဲ့တော့ချရပေးကြရကအဘတ်ချမညာဘူးနော်ကျွမ်းနေဒီလာဟောလေဝါလာကလည်းကူမလာကြည့်လာလေညဝမ်းမလာလေညဝမ်းလေအလောက်ကြီးလာပြီးမှပတ်စံကိုလာတုံးနေတယ်ဘယ်လိုပတ်စံအတူကိုလာတုံးနေတာအဲ့ဒါအဲ့ဒါအဖတ်တော့ရှာကျေးဇူးမင်းမချားချေတယ်။ဟောဆိုကြည့်ဒီသားတည်းလေးဒီမှာ။အဲမှာတော့ကြည့်မနေလဲတော့ကျဲမှာတော့ဟောင်းတော့ပြတယ်။လောက်ပါပြီလောက်ပါဆရာတို့ဆိုတော့ရတယ်။မင်းဟောပါမလေးပတ်စံ။ဟောဒီမှာဒီမှာ။ဒီမှာဒီမှာ။အဲ့ဒါတော့ချွန်းတယ်။အဲ့ဒါ။ဟဲ့မတ်ကသွေးတော့ချောချောရှိချွန်းညီမမ။တေချောရှိချွန်းညီမမတိပါ။ကြည့်တော့ပါမလေး။တေမထတာ။ဟေးငါးသိန်းကျော်တော့နော်လမ်းထွက်နေတာအဲ့ဦးလာရှိသေးပါတော့ဘယ်နဲ့ဆိုင်မောတုံးလိုက်ပြီလေဒီပတ်စံနေမတုံးလို့ပြဒီဒီမှာပဲလာတော့ဟုတ်တယ်ဒီဆိုင်ဆိုင်မောဝယ်ရတယ်ဟုတ်ကန်ဆိုးတော့ရုပ်ပစာကြည့်ရတယ်တီးတာတယ်ဟုတ်ရောင်းတော့ဒါဆီလေးအဲတယောက်ကဆီလေးဟုတ်တယ်ခဏနေဖြစ်ချင်ပါဘာလို့ဆီလေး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 မလုပ်ရဘူးလေဟုတ်တယ်မကြည့်ရနဲ့တီးတာရရောင်းနေစီတာဝဲနေရဘုရားတဲ့အဲ့ဒါမျိုးကဒါမျိုးကဒါတရားမဝင်တော့တည်ရမလားတည်ရမလားဟုတ်ကဲ့ဟုတ်ကဲ့မတည်လေကျွန်တော်ဘာမတည်ရမလဲပတ်စံကြည့်တော့ရေးဖာကြည့်တော့ကျွန်တော်ထိုးကြလေးပို့ဦးလာမယ်ညောကဲဒီကဘက်ကဒီနာမအဖတ်သာကတ်ရှင်လေးမှာအဲ့ကောင်နေကတို့မီးပြီဆိုရင်ပဲတာတို့ဘာတာလဲဆိုတာရှောက်ကကြည့်လေရိုက်ကအကောလုံးကကြက်တဲနေရကြတယ်ဆိုတော့ဒီနေ့ဗီဒီယိုဒီမှာနေမဲ့နားကျင်ပါတယ်ဒီနေ့ပြောချင်တဲ့ focus point ကတော့မင်းတို့မြန်မာငွေကျပ်4000နဲ့3000ရမယ်စီးပွားရေးကိုညွှန်ပြချင်တာပါအဲ့ဒါပဲဆိုတော့အချိန်လာပေးတဲ့အတွက်ကျေးဇူးများတင်ပါတယ်မနေ့ကဗီဒီယိုမတင်နိုင်တာတော့မတင်ချင်လို့မဟုတ်ပါဘူးအဲအဲ့လိုပေါ့ဘာညာဆိုတော့အားလုံးပဲနောက်နေ့မှတွေ့ရအောင်ပါဆိုတော့တက်တာပါ